ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲခရိုင်ပလောင်ကိုပိုင်းအုတ်ချုံခွင်ရဒေသနမ်ဆက်မြို့နယ်ဟိုမင်းကျေးရွာမှာတရားနယ်လေးတစ်စိတ်ပါတဲ့အလံတွေစစ်အုပ်အစားတွေနဲ့လက်နက်ခဲယံတွေကိုတောင်ရတဲ့တစ်ခုတည်းကနေနိုဝင်ဘာလ22ရက်နေ့ကတမရော်ကနေပြီးတော့ရှာဖွေသိမ်းဆည်းရမိခဲ့ပါတယ်။ သိမ်းဆည်းရမိတဲ့အထဲမှာလေရင်ပြည့်လက်နက်တမျိုးလဲပါဝင်တာကိုတွေ့ရတယ်လို့ဆိုပါတယ်။2010နောက်ပိုင်းတမရော်ကတိုင်းရင်းသားလက်နက်အဖွဲ့စီကနေသိမ်းမိတဲ့လက်နက်အရေအတွက်မှာအခုတစ်ချိန်ကအများဆုံးဖြစ်ပြီးအခုသိမ်းမိတဲ့နေရာကနေ TNLA တပ်ဖွဲ့ဝင်တွေထွက်လာတာတွေ့ရတာကြောင့်မြေပြင်ထောက်လန်းမှုတွေကနေအခုလိုသိမ်းဆည်းရမိခဲ့တာလို့ဗဟုမှုချုပ်စွာမင်းထွန်းကပြောပါတယ်။ မိတဲ့လက်နက်တွေမှာပါကင်တွေပါပါပြီးဘယ်နိုင်ငံကလက်နက်တွေလဲဆိုတာအင်တာနက်ကရှာရင်သိနိုင်သလိုတောင်ရာဒဲတွေလက်ဖက်ခင်းတွေမှာမြေကြီးတူးပြီးမြုပ်ထားတာလို့ဆိုပါတယ်။မြောက်ပိုင်းမှာနယ်မြေတိုးချဲ့မှုတွေလုံဆောင်နေတာကိုလည်းတွေ့ရတယ်လို့ဗိုလ်မှူးချုပ်စွာမင်းထွန်းကပြောပါတယ်ရှင်။